နောက်ရှိခုနှစ်ဖွဲ့စည်းပုံရှိကံဥပဒေပုံမှန်56ကိုစာလုံးကာကွယ်ရေးပုံမှန်260ကိုစာလုံးကာကွယ်ရေးပုံမှန်260ပြည့်စည်ရေးအတွက်စကိုင်းတိုင်းဒေသကြီးရေမပင်မြို့မှာမေလ12ရက်နေ့မနက်ပိုင်းကလူဦးရေ9000ကျော်ကစန္ဒထုတ်ဖော်ခဲ့ပါတယ်စန္ဒထုတ်ဖော်ဝင်မှာပါဝင်သူတွေကပုံမှန်59ကိုစာလုံးကာကွယ်ဆောင်ရှားရေးတိုင်းဒေသမဟုတ်သူတမရမဖြစ်ပုံမှန်260ကိုဥပဒေနဲ့ညီပြင်ဆင်ရေးစတဲ
ိုင်းနေပါလားပေါ့နိုင်ငံသားတမန်တော်မရှိဘူးပြည်ပြည်ကျွန်တော်တို့ကဒါကိုစနားထုတ်အောင်ပြုလုပ်အောင်ဖြစ်ပါတယ်ဟုတ်ကျွန်တော်တို့ကတော့မြန်မာနိုင်ငံသားတိုင်းသား135မျိုးတွေကမိသူဘက်တမန်တော်တို့ပါကျွန်တော်ကလက်ခံနိုင်ပါတယ်ဒီပြောင်းနေတယ်အဲ့မဲ့နိုင်ငံသားတွင်းတော့တဲ့သူကိုလောကလက်မခံတော့ဘူးကွယ်ကိုပြုလုပ်အောင်ဖြစ်ပါတယ်ပုံမှန်လည်းတော့ပုံမှန်268ပေါ့နော်အဲ့ဒီကောင်ကျွန်တော်ကတော့တိုင်းနယ်ပြည်နယ်လွတ်တော်အသီးသီးမှာနိုင်ရမိသီပါတီပဲနိုင်ရရပေါ့နော်ဒါနိုင်ရပါတီရဲ့ကိုယ်တော်ကိုယ်စားလှယ်နဲ့ရွေးချယ်တဲ့သူတွေကဝန်ကြီးချုပ်ဖြစ်နေကြတာပါဖက်ဒရယ်စနစ်ပေါ့လေအဲ့ဒီကောင်ကဖြစ်နေကြတာကိုဆန္ဒကိုပြပါဒီ59စာလုံးကိုအမျိုးသားစိတ်ဓာတ်နဲ့ကာကွယ်ဆောင်ရွက်ဖို့ကျွန်တော်လည်းပြောချင်ပါတယ်ဆက်လက်ပြီးဆန္ဒပြပွဲမှာရင်းမာပင်မြို့ကန်ဦးကျော်မြင့်သိန်းကပုံမှန်59စာလုံးကိုနိုင်ငံသားတိုင်းကဆောင်ချောင်းရမယ်တာဝန်ရှိပြီး1948ခုနှစ်ဖွဲ့စည်းအုပ်ချုပ်ပေါ်အခြေခံဥပဒေရေးဆွဲကြတဲ့ကပါရှိတဲ့ပုံမှန်ကိုလက်ရှိအစိုးရလက်ထက်မှာပြတ်ခံရမယ့်အနေအထားဖြစ်နေတယ်လို့ဆိုပါတယ်။ဟုတ်ကဲ့ငါးတကူစာလုံးဆိုတဲ့ဥပဒေပုံမှန်ကနိုင်ငံသားတိုင်းမှာစောင့်ရှောက်မယ့်တာဝန်ရှိတယ်။အဲ့တာဝန်တွေကိုနိုင်ငံသားအုပ်ချုပ်ကြီးကမလုပ်လုပ်ဖို့ရအခက်အခဲရှိနေတဲ့ကြောင့်တော့အဖွဲ့အစည်းတစ်ခုပုံစံမျိုးနဲ့ဖွဲ့ပြီးတော့တခါလေးလုပ်လိုက်တာ။ငါးတကူစာလုံးအကြောင်းလည်းတော်တော်ရှင်းရှင်းပြရတာပေါ့လို့ဒီဟာဒီတစ်ခုပေါ်ရုပ်ပုံအခြေခံဥပဒေကိုသူရေးဆွဲခဲ့တဲ့အဲ့ဒီနေရာမှာပါခဲ့တဲ့ပုံမှန်ကျွန်တော်တို့လက်ချက်ချမှာပြန်ဖြတ်ခံရမယ့်အနေအထားဖြစ်နေတယ်ဒီဘက်အစိုးရလက်ထက်မှာအဲ့ဒါကိုမဖြစ်အောင်လို့ကျွန်တော်တို့ကာကွယ်တယ်ဟောပါအဲ့ဒီဆန္ဒထုတ်ဖော်ပွဲကိုရင်းမာပင်မြို့အထွက်ကနေစတင်ပြီးရင်းမာပင်မြို့ဝင်ထိလမ်းလျှောက်ဆန္ဒထုတ်ဖော်ခဲ့ပြီးသက်ဆိုင်ရာရဲစခန်းမှာခွင့်ပြုချက်တင်ကပြုလုပ်ခဲ့တာဖြစ်တယ်လို့သိရပါတယ်